စိတ်လှုပ်ရှားမှုကသူ၏အစားစားခြင်းစိတ်ကိုကုန်စေသည် Anxiety has taken away his appetite Anxiety has taken away his appetite Anxiety ဆိုတာကတော့စိတ်လှုပ်ရှားမှုစိတ်ကြောက်ကြမှုဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် has taken away ယူဆောင်သွားခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် taken away ကတော့ take away ရဲ့ verb 3အနေနဲ့အသုံးပြုထားတာဖြစ်ပါတယ် his appetite သူ့ရဲ့အစားစားခြင်းစိတ်လို့အဓိပ္ပာယ်ရတာဖြစ်ပါတယ်ဆိုတော့ anxiety has taken away his appetite စိတ်လှုပ်ရှားမှုကသူ့ရဲ့အစားစားခြင်းစိတ်ကိုကုန်စေတယ်လူယူသွားတယ်လို့ဖော်ပြခြင်းဖြစ်ပါတယ်ဒီနေ့ဟာမှာပါဆယ်ထုတ်ပြီးတော့စားတဲ့အခါမျိုးတွေမှာလည်း take away လို့အသုံးပြုလို့ရတာဖြစ်ပါတယ် take away မှမဟုတ်ဘူးဆိုရင်လည်း take out ဆိုတဲ့စကားလုံးကိုပြောင်းပြီးတော့အသုံးပြုလို့ရပါတယ်ဥပမာပေးရရင်he ordered cheesecakes to take away သူအပြင်မှာစားရင်သို့မဟုတ်တခြားနေရာမှာစားရင် cheesecake ကိုမှာခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် he သူ ordered မှာယူခဲ့တယ် cheesecake ကိုမှာယူခဲ့တယ် to take away အပြင်မှာစားရင်အတွက်သို့မဟုတ်အခြားနေရာမှာစားရင်အတွက်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်